Minglava, Khonumthung Radio season and it chose like pare, Khonumthung Radio ye nisen tadini ko tin sap pi do ma phit pare. Dini tin sap pi me tadini ka ro pakhu ko ni thwa la de sit kaun si yin tan min tan myu ko tat la de twa chaung si yi chi ni tin ma la bwe shi ni ba de. Tamu myu ma ni thai ne de ta kan myu thami tu ko sit kaun si tat ta re ga phan si twa ba de. Sit kaun si si yi lou sha pyin sin ni mu re chaung tai bwe pyin than la nai ne lo yi ga tadi pi khe ba de. ကိုဦးဆုံးတင်ဆက်ပေးမယ့်တဲ့တင်ကတော့ပခုတ်ကူဘက်ကထွက်ခွာလာတဲ့စစ်ကောင်စီရင်နှာဟာမနေ့ကမနေ့6ထူးမြို့ကနေ့ချင်းပြည်နယ်မင်းတပ်မျိုးကိုဦးတည်ပြီးတက်လာတဲ့အတွက်ကြောင့်စစ်ရေးချင်းနေတင်မာလာပွဲရှိတယ်လို့သိရပါတယ်ဇူလိုင်လ19ရက်နေ့ကမကွေတိုင်းပခုတ်ကူမြို့နယ်ကနေချင်းပြည်နယ်မင်းတပ်မတူပြီးဘက်ကိုဦးတည်ထွက်ခွာလာတဲ့စစ်ကောင်စီရင်နှာဟာမနေ့ကမနေ့ပိုင်းမှာတော့ကြ
ကျွန်တော်တို့ရဲ့ဝင်သွားရင်တော့ပို့ပြီးတော့တိကျတဲ့တည်င်းရမှာပါအခုတော့မင်တန်နဲ့အနီးဆုံးနေအခုရှေ့ပိုင်းကားတွေရောက်နေပြီတကယ်သူတို့ရင်တန်းကမင်တန်မတူပြီးသွားရင်တော့ဒီလမ်းကကျွန်တော်တို့ထိန်းချုပ်ထားတာဖြစ်တဲ့အတွက်ဒီလမ်းမှာတော့ကျွန်တော်တို့ကစနစ်တကျပြင်ဆင်ထားပါတယ်လို့ပြောပါတယ်စစ်ကောင်စီတပ်ဖွဲ့ကအခုချိန်မင်တန်မျိုးဘက်ကိုစစ်ကြောင်းထိုးလာတာဟာရခင်ကထက်စနစ်တကျကြိုတ
ပြန်တန်းနေတာကြောင့်နေဝင်ကျွမ်းမှာရှိတဲ့လို့သိရပါတယ်။အထုပ်ယူဆိုင်ချဖို့အတွက်စီဒီမင်တက်ကတိုက်တွန်းလို့ဆိုထားပါတယ်။ကုလရှိမှာလည်းမင်တက်မျိုးကအဆက်ရှင်မိုင်လောက်ကိုပြီးတော့စစ်ကောင်စီတပ်ဖွဲ့အမင်တက်မျိုးနဲ့ကြွေရရရနဲ့ဒရုန်းနေနဲ့ထောက်လန်းနေပြီးတော့တိုက်လင်းနေလေပြန်တန်းနေတာကြောင့်နေဝင်ကျွမ်းမှာရှိတဲ့မိဘပြည်သူတွေနေနဲ့အထုပ်ယူဆိုင်ချဖို့အတွက်စီဒီမင်တက်
ခဏပိတ်ပင်ထားတယ်လို့သိရပါတယ်။နောက်တစ်နေ့ကတော့အိန္ဒိယမြန်မာနယ်စပ်စကိုင်းတိုင်းတမူးမြို့ဇေဒန်ကိုရပ်ကမှနေထိုင်တဲ့ဒေသခံအမျိုးသမီးတူကိုစစ်ကောင်စီတပ်သားတွေကဇွန်လ19ရက်မနက်ပိုင်းကဖမ်းဆီးသွားတယ်လို့မြို့ကနေစီးရင်သိရပါတယ်။ဇွန်လ19ရက်မနက်9နာရီခွဲလောက်ကတမူးမြို့ဇေဒန်ကိုရပ်ကမှ PDF ဖွဲ့ရင်းမုံမုံအောင်ကိုစန္နပြစာတမ်းပါအင်ဂျင်နီယာတူဖမ်းမိခဲ့တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ပါတယ်။မမုံမုံအောင်ဖမ်းခံရတဲ့ပတ်သက်ပြီးဒေသခံတူကတမူးမြို့ကတရက်တည်းရဆိုလာတယ်။ဒေသခံကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်သားတွေကြားမြို့ရင်းတိုက်ပွဲတွေနဲ့ဆိတ်လာတယ်။ပြူစောထီတွေလည်းအာကောင်နဲ့ဖမ်းဆီးခံရတာကလည်းဒလန်ကသတင်းပေးလို့ဖမ်းခံရတာတမူးမြို့မှာရဲစခန်းကိုဖမ်းသွားတယ်လို့သိရပါတယ်လို့ပြောပါတယ်။ဇွန်လ13ရက်နဲ့14ရက်နေ့ကလည်းတမူးမြို့ကဒေသခံမျိုးသားနှစ်ဦးကိုစစ်ကောင်စီရဲ့လက်အောက်ခံပြူစောထီတပ်ဖွဲ့တွေကတပ်ဖြတ်ခဲ့ပါသေးတယ်။လက်တလောတမူးမြို့နယ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကြားစီတမနေပြီးတော့တမူးမြို့ပေါ်မှာလဲစစ်ကောင်စီရဲ့လက်အောက်ခံပြူစောတီတပ်ဖွဲ့တွေကဒေသခံတွေကိုချင်းချောက်ဖမ်းဆီးတပ်ဖြတ်တာတွေပြုလုပ်နေတာကြောင့်ဒေသခံတွေအနေနဲ့ထိတ်လန့်အကြောင်းရမှုတွေဖြစ်ပေါ်နေတယ်လို့တမူးမြို့ကနေစီကနေသိရပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့ရခိုင်ပြည်နယ်မောင်းတုံးမြို့နယ်မှာဇူလိုင်လ17ရက်နေ့ကစစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ကြားတပ်ပွဲနှစ်ကြိမ်ဖြစ်ပွားခဲ့ပြီးတော့စစ်ကောင်စီရဲ့စီးရေလှုပ်ရှားမှုတွေနဲ့စီးရေပြင်ဆင်မှုတွေရှိလာတာကြောင့်တိုက်ပွဲပြင်းထန်လာနိုင်တယ်လို့ရခိုင်တပ်တော် AA ကပြည်သူတွေသတိပေးထုတ်ပြန်လိုက်ပါတယ်။ဇူလိုင်17ရက်နေ့မနက်ပိုင်းကမောင်းတုံးမြို့နယ်မှာစစ်ကောင်စီနဲ့ရခိုင်တပ်တော်ကြားတိုက်ပွဲဖြစ်ပွားမှုနှစ်ကြိမ်ဖြစ်ခဲ့ပြီးတော့စစ်ကောင်စီတပ်ဖွဲ့ဝင်တချို့တိုက်ဆုံပြီးရဲမှုတူပါဝင်၃ပန်း14ဦးကိုဖမ်းဆီးခဲ့တယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်စစ်ကောင်စီကရဲသားပြည်သူတွေကိုညာချင်းမဝင်ရောက်ဖမ်းဆီးတာ၊ရခိုင်မျိုးသားဖွဲ့ချုပ်ဖွဲ့ဝင်တွေကိုလိုက်လံဖမ်းဆီးတာ၊ရခိုင်မျိုးသားဖွဲ့ချုပ်တရားရုံးတရားရေးဝန်ထမ်းတွေကိုအနောက်ရှက်ပေးတာဖန်စီဖို့ကြိုးစားတာတွေပြည်သူလူထုတွေအပေါ်စိုးရိမ်မှုတွေဇက်တိုက်ဖြစ်ပေါ်စေတာလက်နက်ကြီးတွေနဲ့ချင်းချောက်ပစ်ခတ်တာတွေပြည်သူလူထုကိုပြန်ပြီးဆွဲထားတာလိုမျိုးပြုလုပ်ထားတာတွေစားတဲ့အချက်တွေအပြင်တိုက်ပွဲဖြစ်ပွားလို့တဲ့ရန်စမှုတွေရန်လိုတဲ့အပြုအမူတွေကိုဇက်တိုက်ပြုလုပ်လာတာကြောင့်ရခိုင်ပြည်နယ်မှာတိုက်ပွဲတွေပြန်လည်ဖြစ်လာနိုင်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဇွန်လ18ရက်နေ့ကမုံတုံမြို့နယ်မှာတိုက်ပွဲဖြစ်ပွားရတာစစ်ကောင်စီဘက်ကလက်နက်ကြီးလက်နက်ငယ်တချို့နဲ့ခဲယံအမြောက်များသိမ်းဆဲရမိတယ်လို့ဖော်ပြထားပါတယ်။မြောက်ပရိအုပ်ချုပ်ရေးမှူးကအခုလွှတ်စင်မှာတော့မောင်းတော်မြို့နယ်မြောက်ပိုင်းဒေသတည်ငြိမ်နေပါတယ်။ရှေ့မှာပါရီဖြစ်လာမလဲဆိုတာမသိဘူး။
မနေ့ကတော့တိုက်ခတ်မှုတွေဖြစ်ပွားပြီးကိုချင်းညင်းနေပါတယ်ဒါပေမဲ့နောက်ထပ်တိုက်ပွဲတွေဖြစ်လာမှဦးဒေသကနေစိုးရင်နေပါတယ်လို့ပြောပါတယ်မောင်းတော်မြောက်ပိုင်းဒေသကကာလမတူကလည်းမောင်းတော်မြောက်ပိုင်းကလမ်းတွေကိုမနေ့ကပိတ်ထားခဲ့တယ်ဒီနေ့မှာတော့အာနာပိုင်တွေကပိတ်ထားတာမရှိဘူးသွားခွင့်ရခွင့်ပြုတယ်ဒါပေမဲ့မြောက်ပိုင်းဒေသကနေကတော့သွားလာမှုမရှိကြပါဘူးလိုင်းကားတွေမထွက်ကြဘူးမြ
Pavi, Yetitam Paga, Silkonsi, Tatricole, Mongrom Unim Yopango, in a pitin, and look at Yemitri Gatiavare. Now the Dingaro, July, Sakuya, as an idiot, tape your bargain at Taporima, Silkonsi, jump at the Pome, Yokness, and Niva de Sunga, and look, and you then knew is when you Yatopian Tavare, a Hutopian Tarachella, me being Chima Pumian, I miro. တရက်ထက်တိခိုက်တဲ့ရရတဲ့သူရေတွက်ကတော့56ရောက်ရှိခဲ့တယ်လို့ဆိုပါတယ်။အန်ယူဂျီအစိုးရကကွယ်ဝန်ကြီးဌာနကတော့မြန်မာနိုင်ငံတဝန်ပြည်သူကုကံတော်လန့်စစ်အရှိန်မြင့်နေပြီးတော့ပြီးခဲ့တဲ့ဇွန်လ9ရက်ကနေဇူလိုင်6ရက်ထိတလတာကာလအတွင်းစစ်ကောင်စီဘက်ကထောင်900ခန်းဆန်း5ရောက်တည်ဆုံးခဲ့ပြီးတော့တိခိုက်တဲ့ရရှိတဲ့သူရေတွက်ကတော့ရောက် 196ခုကံတွန်းလန့်စစ်တမ်းတက္ကလာတွင်စစ်ကောင်စီတပ်သား1000ခွဲနေပါတည်ဆုံးပြီးတော့တိခိုက်တဲ့ရသူအယောက်400ရာကျော်ရှိခဲ့တယ်လို့အန်ယူဂျီဆိုရကကွယ်ဝန်ကြီးဌာနကဆိုပါတယ်။ဒါဟာပြီးခဲ့တဲ့2018ခုနှစ်ဇွန်တရက်ကနေအခုနှစ်မေဆယ်9ရက်ထိစုဆောင်ရရှိထားတဲ့ချက်လက်တွေရဖို့ပြတာဖြစ်ပြီးတော့မြန်မာပြည်နှံ့တိုက်ပွဲတွေမှာတပ်ဖွဲ့ဝင်တည်ဆုံတဲ့ရမှုချိနဲ့ပတ်သက်ပြီးစစ်က
ပြည်ထောင်စုကျွန်းမှာပြည်ထပ်ပိုင်းလမ်းပိုင်းတွေရဲ့90ရာခိုင်နှုန်းကိုPDF တွေကထိန်းချုပ်ထားနိုင်ပြီလို့NGO ဆိုရာကကျွန်တော်22ရက်နေ့တင်းစားရှင်းလင်းပွဲမှာပြောထားပါတယ်။လက်ရှိမြေပြင်မှာတော့ချမ်းဖတ်ခံရတဲ့ကြေးရော်တွေကစစ်ကောင်စီနဲ့PDF တွေနှစ်ဖက်စလုံးမထိန်းချုပ်နိုင်သေးတဲ့ကြားနယ်မြေတွေဖြစ်တယ်လို့ဆိုပါတယ်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ စစ်ကောင်စီကနိုင်ငံခြားသုံးငွေပေါ်ထိန်းချုပ်မှုနဲ့အတူသွင်းကုန်လိုင်စင်တွေကိုကန့်သတ်လာတဲ့အကျိုးဆက်ကြောင့်ပို့ကုန်သွင်းကုန်လုပ်ငန်းတွေပါဝင်ဒေသနဲ့အလက်စားလုပ်ငန်းတွေခက်ခဲကြတဲ့နဲ့ရင်ဆိုင်နေရတယ်လို့လုပ်ငန်းရှင်တွေကပြောပါတယ်။စစ်ကောင်စီလက်အောက်ခံဘိုးဘန်ကပြည်တွင်းနိုင်ငံခြားငွေကြေးအတွက်အမေရိကန်ဒေါ်လာတန်ဖိုးကိုစီးကွက်ပေါက်ဈေးနှုန်းတိုင်း နှုန်းရှင်မထားဘဲနဲ့ကန့်သတ်ထိန်းချုပ်ထားပါတယ်။အကြောင်းရင်းကမြန်မာငွေတန်ဖိုးမကျအောင်ဝင်ထိန်းတာလို့ဆိုပေမဲ့လက်တွေ့မြင်ပြင်ချိန်မှာတော့မြန်မာငွေကြီးပေါ်ယုံကြည်နေလာတာကြောင့်ခိုင်မာမှုရှိတဲ့ ရွှေနဲ့ဒေါ်လာဝယ်ယူလာတဲ့အတွက်ရွှေဈေးဒေါ်လာဈေးကအကျမရှိပဲတက်ပဲရှိလာတာပေါ့။နောက်ခရီးရပုံကလည်းအများကြီးမရှိဘူး။နိုင်ငံခြားငွေအရင်ထရှိမှုပမာဏကလည်းတခြားနိုင်ငံတွေနဲ့ရှင်နေတယ်။လူတွေရဲ့သဘောကလည်းအိမ်ချမ်းကြီးကရွှေနဲ့ဒေါ်လာဒါတွေပဲဝယ်ယူပြီးကိုင်းတဲ့သဘောရှိတယ်။အဲဒီတော့လက်ရှိမှာဆိုရင်ဒေါ်လာကဝယ်ရခက်လာပြီးတော့ရောက်မဲ့သူကနည်းနေတယ်။ဒါကြောင့်အတွင်း
တက်လာတာကပုဂုံသမားတွေအတွက်အချိုက်လို့ဆိုရပါမယ်လက်ရှိတော့ပုဂုံနဲ့ twin ကိုနှစ်ခုစလုံးအတွက်အခက်အခဲတွေဖြစ်နေရပါတယ်ပုဂုံလုပ်ငန်းရှင်တို့ကဂျန်တဲ့အတိုင်းပြည်တွေလဲဒေါ်လာနဲ့ငွေလင်းလုံးမှကြတာပဲလေဒါမဲ့သူတို့ကပုဂုံတင်ပို့မှမကြဘူးထိုင်းဆိုရင်စံတင်ပို့တာတစ်လောက်တန်ချိန်နှစ်သန်းပို့နိုင်တယ်ဘာလို့ဆိုသူ့ဈေးကတက်တာသွားလို့လေကျွန်တော်တို့အတိုင်းပြည်ကဒေါ်လာဈေးတင်ရင်ပုဂုံစံပဲပြောင်းရေထွက်ကုန်ကပို့ထွက်လာရမှာခက်တာကဒေါ်လာဈေးကိုသူတို့ကနှုံးသေးလုပ်ထားတော့ပုဂံသမားတွေအနေနဲ့ကငွေဈေးဖောင်းပွမှုကိုခွင့်ရည်အနေနဲ့ပြန်အသုံးချလို့မရဘူးဖြစ်နေတယ်။ကျန်တဲ့တိုင်းပြည်တွေကပုဂံကိုသူတို့ကဈေးချော်ပြီးရောင်းနိုင်တယ်။ဥပမာတတန်ကိုဒေါ်လာ400ရောင်းတဲ့ဟာကငွေလဲနှုန်းမြင့်တက်သွားလို့390နဲ့သူတို့ကရောင်းနိုင်တယ်။ဒါမဲ့ကျွန်တော်တို့400ရောင်းတဲ့ဟာကအခု1850နဲ့သတ်မှတ်ထားလို့430နဲ့440ရမှရောင်းနိုင်တဲ့နေရာဖြစ်သွားတယ်။အဲ့တော့ကျွန်တော်တို့ဈေးကမဝယ်တော့ဘူး။တခြားသက်တာတွေဈေးကဝယ်ဖို့ဖြစ်သွားတယ်။အမှန်တကယ်ဆိုဒေါ်လာဈေးတင်ရင်ပုဂံသမားတွေကကြိုက်ကြတယ်။ဒေါ်လာဈေးကျရင်တွင်းကုံသမားတွေကကြိုက်ကြတယ်။ဒါပေမဲ့ခုကပုဂံသမားလည်းဝမ်းမတားနိုင်ဘူး။တွင်းကုံသမားလည်းဝမ်းမတားနိုင်မှုဖြစ်နေတယ်။ပြီးတော့ပုဂံတွေပေါ်မှာလည်း advanced dt စနစ်နဲ့နိုင်ငံခြားငွေကိုဘဏ်အကောင့်တွေအရင်လွှဲရမယ်။ပြီးမှ license ထုတ်ပေးမယ်ဆိုတာကလည်းလက်တွေ့ကျတယ်လို့မဟုတ်ဘူးလို့ပြောပါရစေ။
စစ်ကောင်စီလောက်ကစီပွားရေးနဲ့ကုတိုင်းရောင်းဝယ်ဝင်ကြီးဌာနကသွင်းကုန်လိုင်းရှင်တွေမှာလည်းအခက်အခဲများစွာကြုံတွေ့နေရပါတယ်။သွင်းကုန်လုပ်ငန်းရှင်တွေကဒေါ်လာကလက်ရှိကျွန်တော်တို့ထဲမှာကင်ထောက်လို့မရဘူး။ဘဏ်အကောင့်ထဲမှာဒေါ်လာရှိရင်ထောက်ရှင်50%နဲ့တခါတည်းသူတို့ပြောင်းလိုက်တာ။ပြီးတော့အရင်ကပေါ့နော်သွင်းကုန်ပစ္စည်းအတွက်ဆိုရစီကဒေါ်လာ100ပဲနဲ့မိမိစီစဉ်တဲ့မိမိဝယ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အကြောင်းအရာကိုပြောပြပါမယ်။ကျွန်တော်တို့ရဲ့ဒီနေ့ရဲ့အကြောင်းအရာကိုပြောပြပါမယ်။ဒီနေ့ချက်နဲ့ကျွန်တော်တို့ရင်ဆိုင်နေရတယ်လို့ပြောပါတယ်။စစ်ကောင်စီလောက်ခံစီးပွားရေးနဲ့ကုသရေးဝင်ဝင်ကြီးဌာနကထုတ်ပြန်တဲ့ကိန်းဂဏန်းအချက်အလက်တွေအရပင်လေရေကြောင်းနဲ့နေစကတဆင့်မြန်မာပို့ကုန်တင်ပို့မှုအား ကာလာတူအမေရိကန်ဒေါ်လာ4,620.6တန်တင်သွင်းမှုရှိတာတွေ့ရပါတယ်။နောက်တော့ဆင်ခဲ့ကြတဲ့အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်။ခေါင်းတော်တမရေဒီယိုအစီအစဉ်ကနေဒီမှာပဲနောက်ကိုဆက်သွားလိုက်ပါတယ်။အားလုံးကိုစိတ်နှပြရှင်နဲ့ချမ်းမြေ့ကြပါစေ။